ဒီနေ့လည်းမလာပြန်ဘူးလားမသိဘူးတင်ပါရရမှာစကြာဖို့တော့တော့ကူချီဒီတိချီလည်းနေပြတ်တယ်ဒီဟုတ်တယ်အဖေဟာထွတ်ထွတ်ညော်နေတော့ဘာမှလည်းမဖြစ်နေဘူးနေ့ရက်တုန်းကချီချီလည်းပြတ်လာဒီလဲပါပြောနော်တမီးမင်္ဂလာကိစ္စဆိုတော့နေလို့မိမကပြောတော့ကိုကောင်းဟုတ်ပါဘူးဟုတ်ပါဘူးအရင်လိုက်ပါမယ်ကျွန်မကြာတော့ဖြစ်တာ။ဒီမှာအောင်မလဲ။ကြာတော့။မလေးဒီနေ့မှမပြီးတော့။ဆောင်းနေရ35ရက်ရှိပြီ။ဒီနေ့မှမတွေ့တော့။ဘယ်လိုလဲဗျာ။ဘယ်လိုလဲ။ဘာမြန်လဲလို့ရှစ်သမီးကတော့လေတကယ်ပဲ။နှစ်ရက်သုံးရက်ရှိပြီ။ရီစားပဲထွက်ဆောင်နေတာလား။ဘာဟိုထွက်မြော်နေမှမသိတာ။မလီစိတ်ပူလိုက်ရတာ။မလွယ်ဘူးမလွယ်ဘူးခက်ကာလာကလေးတွေနော်။မုတ်ဖတ်ထုတ်စားဖို့လေ။သုံးလေးရက်ရှိပြီတော့ထွက်ထွက်ဆောင်ပြီးထွက်ထွက်မြော်တာ။တို့တော့တို့တော့ဘောမိပါရီကအမလီဟဲဘူရီယာကလည်းပဲရောက်ကုန်မှလည်းမသိပါဘူးကောင်းကောင်းမကြည့်ရဘူး